အလုံးမမင်ပါထောနန် host part အတွက်တော့သတင်းကောင်းဖြစ်ပါတယ်အဲ့ဒါကတော့ဒါမင်းညညရဲကသတင်းတောက်လျှောက်တက်နေတဲ့ဒီ Radu Dragusin ပေါ့လေဒါအခု Genoa အသင်းရဲ့ Romania နောက်ခံကစားသမားကစပါကစားသမားဖြစ်မှုတော်တော်အချိန်ကြီးကောင်းသွားပြီဖြစ်ပါတယ် report တွေရတော့ agreement ရတဲ့လောက်နီးပါရှိပြီ Bayern Munich အသင်းရဲ့နောက်ထပ် latest offer ကိုပဲစောင့်နေရတဲ့အချိန်ကြီးလို့ဖော်ပြထားတယ် Bayern ကလည်းဒီကစားသမားကိုစိုက်ပြင်မဲ့အခု Bayern ကအခု di RC Lens ရဲ့နောက်ခံကစားမကိုပြောင်းလဲပြီးတော့ဒါချင့်ကတ်နေတယ်လို့ဖော်ပြထားတဲ့ Sky Germany ရဲ့ဖော်ပြချက်အရ Bayern Munich က Dragusin နဲ့ Lens ရဲ့နောက်ခံကစားမနှစ်ယောက်ကိုသူတို့တ ார்க က်ထားတယ်။ဒါပေမဲ့အခုလက်ရှိမှာ Spurs ရဲ့ဒီ Radu Dragusin ရဲ့ကန်လာမှုကို Bayern ကအခုလုံးဝမက်ချ်မဖြစ်ပေမဲ့သူတို့ကစိတ်ဝင်စားစေဖြစ်လို့ Spurs ကနောက်ဆုံးအချိန်ထိရင်တမမနဲ့စောင့်နေရတယ်။ဒါပေမဲ့အခုလုံးဝဖော်ပြချက်အရ short now host park radu dragusen ကိုဒါပြောင်းရွေကြီးကယူရို25တန်ပလပ်အပူစုကြီးငွေ9တန်ပြီးတာနဲ့သူရဲ့လူငယ်ကစားမာဒီ jesprand ကိုအလိုက်ပေးပြီးတော့ရာဒီကုံတိအငားချပေးမယ်ဆိုတဲ့သဘောတူညီမှုမူလတုန်းက jesprand မပါဘဲနဲ့လုတဲ့အတွက်ကြောင့်ဘိုင်ယန်ရဲ့တည်င်းတက်လာတဲ့အချိန်မှာ spas ကလည်းနေနဲ့စိုးရင်သွားတော့ okay သူတို့အင်းပါလဲ တော့မို့လည်းအစီအစဉ်မရှိသလိုဒါလိစ်ကနေအငှားပြန်လွှတ်လိုက်တဲ့ဒီဂျက်စပန်ကိုသူတို့ကအတုံးချတာဖြစ်တယ်ဆိုတော့ဂျက်စပန်ကအခုလက်ရှိမှာဂျီနိုအာအသင်းကိုရာသီကုန်တိအငှားနဲ့ထွက်မဲ့ရာဒူဒရာဂူစင်ကတော့တော့တန်ကိုပြောင်းလာမဲ့သဘောပေါ့လေဒါအခုနှစ်ဖက် agreement မရသေးဘူးစပါစကလန်တဲ့25တန်း plus 5တန်းကဂျီနိုအာကလက်ခံ၄လိတ်မဲ့ဆိုပြီးတော့ပေါ်ပြထားတဲ့ဒီနေရာမှာတော့တန်က သူပုံမှန်အတိုင်းပက်ထရိုဖိုရိုတို့ခရစ်ရှန်ရိုမေရိုတို့တဖက်ကဒန်ခလိုဆိုစကီတို့ကိုလောက်ခဲ့တဲ့အပြောင်းရွှေ့အတိုင်းပဲဂျီနိုအာရှိကနေယာဒီကုံတိတို့ကဒရာဂူစင်ကိုအငှားနဲ့ခေါ်မယ်ယာဒီကုံပြီးနွေယာတီမပဲ 25+5 တန်းပုံစံမျိုးကိုဥတီလဲရှိတယ်ကျွန်တော်တို့သိတာကအပိသက်လို့ထင်တာဒါပေမဲ့အခုဒီဖော်ပြထားတဲ့ report မှာဆိုရင်ဒီဖော်ပြထားတာကစပါစ်က25တန်း+ 5တန်းတော့ပေးမယ်အဲ့ဒါကနွေယာတီမစမှာဖြစ်ပြီးတော့ လူရတီကြရင် ID က25 + 5အသံပေါလေဆိုတော့ယူရို25 + 5အသံကလူရသည်မှာဖြစ်ပြီးတော့ဒါအခုလောလောဆယ်မှာ Jespan ကိုအငားချပေးမယ် Mespas က Radu Dragusin ကိုယာသည်ဂုံအတိအငားနဲ့ခေါ်လိုက်မယ်ဆိုတော့သူတို့ကအငားကြီးတတ်တတ်ထပ်ပြီးတဲ့သဘောဖြစ်ပြီးတော့ဒီ D ကတော့25 + 5ပေါလေအဲ့ပုံစံနဲ့သူတို့ကဒါကန်လန်းထားတာဖြစ်တယ် Gino Abbe ကလည်းလက်ခံမှုရှိတယ် Ginoa ကဘာလို့စောင့်နေလဲဆိုတော့တကယ်လို့ညာဘိုင်မြူနစ်မြားထပ်ပြီးကန်လန်းမလားဆိုပြီးတော့ဒီတစ်ပိုကောင်းတဲ့ offer မလားရမလားဆိုပြီးစောင့်နေတာဘာလို့ဆိုဘိုင် legale သူတို့က center back position တွေကိုတောက်လျှောက်လိုက်နေတဲ့အချိန်မှာအခုသူတို့လိုက်နေတဲ့နောက်ထပ်ကစားမတယောက်ကကျွန်ဘိုးဘော်လန်းစ်ရဲ့နောက်ခံကစားမဒီစားမကတော့ဘိုင်မြူနစ်ကကြည်နေရတော့ကြာပြီဘိုင်မြူနစ်ဘက်ကဘယ်သူက better option ဖြစ်မလဲဆိုတာကိုသူတို့လေလာလေရှိတယ်ဒါဟိုကစားမရဲ့ agent ကိုတော့သူတို့သွားပြီးတွေ့ထားတယ်ဒါပေမဲ့ပြင်တနာက ဂျီနိုအဝဒရ ོས་ ဆက်သွထားခြင်းမရှိဘူး။ကစားမအိုးပဲသူတို့ဆက်တဲ့ထားပြီးတော့ကစားမအိုးတို့သူတို့စီယုံထားတာမှန်ပေမဲ့ဂျီနိုအာလိုဂျင်းရဲ့ယူရိုတန်း30ကိုဘိုင်မြူးนี่ပေးပါမလားဆိုတဲ့အချက်ပေါ့လေ။ထော်တန်အတွက်တော့ဘိုင်ယန်ကအဓိကတရက်ဖြစ်ပေမဲ့လက်ရှိ Sky Sport မှာပေါ်ပြချက်ရရော Frappizi Romano မှာပေါ်ပြချက်ရဒီမာဇီယိုပေါ်ပြချက်ရတော့အခုလောလောဆယ်အတီဒေါ်ဆိုဖာရဘိုင်ယန်ရဲ့ကမ်းလှမ်းမှုမရှိသေးတဲ့အတွက်ထော်တန်ကဒီကစားမကိုရဖို့အခြေအနေအကောင်ဆုံးဖြစ်ပြီးတော့ ဒီက close ဖြစ်နေပြီလို့ဖော်ပြထားတယ်။အပြောင်းရွှေ့ဖြစ်ဖို့ကဒီနေ့တညတော့ထပ်ပြီးကြည့်ရဖို့ဖြစ်ပြီးတော့ဒီနေ့ညမှာဘိုင်ယန်ဘတ်ကလှူရှားမှုမရှိရင်တော့စပါကဒီပြောင်းရွှေ့ကိုအဆုံးတတ်နိုင်မှာပါ။ဆိုတော့တကယ်လို့အဆုံးတတ်မယ်ဆိုရင်စပါစ်တွေနဲ့သူရဲ့ center back position တော့တကယ်ကိုအားကိုးရမယ်နောက်ထပ်တယောက်ရောက်လာမှာဖြစ်တယ်။အသက်22နှစ်ပဲရှိသေးတဲ့ Romania နောက်ခံကစားသမားဟာစီဒီရဲ့အကောင်းဆုံးနောက်ခံလူတွေကတယောက်ဖြစ်သတ်မှတ်ခံထားရတာဖြစ်ပြီးတော့ Mickey Van der Ban ကလည်းပြန်လာပြီးဖြစ်တဲ့ကြောင့် Tottenham တို့တို့ဒါတင်းကောင်းမို့လေ။ဒါဆို Van der Ban နဲ့ Christian Romero နဲ့ဒါ Draguse နဲ့သုံးယောက်ရှိတဲ့ကြောင့်ဒီတိုင်းဆိုရင် Erik Dier လည်းအသိန်းကထွက်ခွာဖို့များပြီးဖြစ်ပါလိမ့်မယ်။ဒါတော့အခု Spurs က latest bar အလုံးအခြေစူးတမတဲ့